မြန်မာနိုင်ငံမှာ၃၂အတွင်းမြေမြုံမိုင်းကြောင့်လူ၃၀၀ကျော်ထိခိုက်သေးခဲ့တယ်လို့မြေမြုံမိုင်းဆောင်ကြီးလေ့လာရေးအဖွဲ့ကနိုဝင်ဘာ၃ရက်နေ့မှာအစီရင်ခံစာထုတ်ပြီးပြောဆိုလိုက်ပါတယ်။တော်ဝင်နှင်းစီမှာပြုလုပ်တဲ့ဒီသတင်းစာရှင်းလင်းပွဲကိုမြေမြုံမိုင်းနဲ့ထက်ဆက်ပေါက်ကွဲစေတဲ့လက်နက်ပစ္စည်းတွေစောင့်ကြည့်လေ့လာတဲ့အဖွဲ့ I could find no announcements in the press that this had actually taken place here. I got the notice from the United Nations system in my email box that Myanmar had joined this convention, which is how I knew about it. So I looked through all the English language media for Myanmar and I couldn't find a single mention of the fact. ဒီနှစ်နှစ်လည်ပိုင်းအထိအစိုးရကမြေမြုံမိုင်းအသုံးပြုရာရောကြလာပေမဲ့လူသားချင်းစာနာတဲ့မိုင်းရှင်းလင်းမှုအစီအစဉ်မရှိသေးတဲ့အကြောင်းအစီရင်ခံစာကဆိုပါတယ်။ 2022အတွက်ထုတ်ပြန်လိုက်တဲ့မြေမြုံမိုင်းအသုံးပြုမှုစောင့်ကြည့်လေ့လာရေးအစီရင်ခံစာမှာ 1996 အတွင်းစောင့်ကြည့်ထားတဲ့မှတ်တမ်းတွေကိုအခြေခံပြီးထုတ်ပြန်ထားတာဖြစ်တယ်လို့ဆိုပါတယ်။ ကရင်ပြည်နယ်နဲ့ပဲခူးတိုင်းဟာမြေမြုံမိုင်းအနယ်အများပြားတဲ့ဒေသဖြစ်ပြီးကချင်ပြည်နယ်ရှမ်းပြည်နယ်တနင်္သာရီတိုင်းမွန်ပြည်နယ်နဲ့ပဲခူးတိုင်းတွင်မှာအစိုးရဘက်ကရောလက်နက်ကိုင်တိုင်းရင်းသားအဖွဲ့တွေဘက်ကပါမြေမြုံမိုင်းအသုံးပြုခဲ့တယ်လို့ထောက်ပြထားပါတယ်။